ဟုတ်ကဲ့မင်္ဂလာပါဒီနေ့မှာကျွန်တော် YKK ကိုကျေးဇူးစီကျဲထဲမှာပါတယ်ကျွန်တော်ကျေးဇူးအသားရိုင်းနေကျေးဇူးအသားလုံနေပေါ့နော်ကျေးဇူးအသားလုံနေလေးပေါ့နော်လုံနေလေးကျွန်တော်အားလုံးကိုလုတ်ပြပေးပါမယ်အားလုံးလည်း like လုပ်ဆက်လို့ရအောင်ပေါ့နော်ဒါတော့ကျွန်တော်တို့ကျေးဇူးအသားကျွန်တော်တို့ရိုက်ဖို့အတွက်ကျွန်တော်လုတ်ဖို့အတွက်အစင်းနေကျွန်တော်တို့ဒါနဲ့နုံနုံဆင်းထားပါပေါ့နော်အဲနုံနုံဆင်းထားတာဖြစ်ဖြစ်ကျွန်တော်တို့ဟိုဆက်ကြိတ်အသားကြိတ်ဘရန်နာနဲ့ဆက်ကြိတ်တာဖြစ်ဖြစ်ကိုဒီအနေထားလေးရအောင်ကျွန်တော်တို့ရသွားရင်အဆင်ပြေပါပဲပေါ့နော်လုံးဝစီးပိုင်တဲ့အနေထားပေါ့လုံးဝညက်သွားတဲ့အနေထားလေးကျွန်တော်တို့ချိန်ပြရပါမယ်ဆက်နေဆိုတဲ့ချိန်ပြရပါမယ်ဒါနဲ့ဆိုတော့ကျွန်တော်တို့နုံနုံဆင်းပြရမှာပေါ့နော်ကျွန်တော်ကဒါနဲ့နုံနုံဆင်းထားရတာကိုပို့ပြီးတော့ကျွန်တော်တို့အာတာလို့ပို့ပြီးတော့ကြည့်လို့ကျွန်တော်ဒါနဲ့နုံနုံဆင်းထားပေါ့ဒါနဲ့ချောင်းနဲ့ကျွန်တော်တုံးပုံမှာမျိုးနုံနုံဆင်းထားပြီးကျွန်တော်တုံးတာပေါ့နော်ဆက်နေကြည့်တဲ့အခါမှာကြည့်ဦးသားကျွန်တော်တို့အရန်စီးတဲ့အခါဆက်မနိုင်တာတို့ဘာလို့ဖြစ်တတ်ပါလဲနော်ဆက်ဝဲသွားလို့ဖြစ်တတ်ပါလဲဒါနဲ့နုံနုံဆင်းတာပို့ကောင်းပါတယ်ပေါ့နော်အဲဒီကြည့်ဦးအသားထဲမှာဒီမှာဘာလဲပါလဲဆိုတော့ကျွန်တော်ဝတ်သားကျွန်တော်တို့80သားကျွန်တော်စက်သားကျွန်တော်စက်သား30သားကျွန်တော်ငဖရ20သားပေါ့နော်ကျွန်တော်ဂရမ်နဲ့ပြန်တွက်မယ်ဆိုရင်ကျွန်တော်ဝတ်40ဆိုတာဝတ်400ဂရမ်မှာကျွန်တော်တို့ကျပ်200ဂရမ်ငဖရကျွန်တော်တို့100ဂရမ်တော့ကျွန်တော်ထည့်ပေးရမှာနော်ကျွန်တော်ပြန်ပြောပါမယ်ဒါတော့ကျွန်တော်တို့ဝတ်သားကျွန်တော်တို့80သားစက်သား30သားကျွန်တော်ငဖရ20သားပေါ့နော်ဟိုကျွန်တော်ဂရမ်နဲ့ပြန်တက်မယ်ဆိုရင်ဝတ်သား400ဂရမ်လောက်မှာစက်သား200ဂရမ်ထည့်ပြရမှာငဖေးကကျွန်တော်တို့100ဂရမ်လောက်ထည့်ပြရမှာနော်30စာစီပေါ့နော်ကျွန်တော်တို့နည်းနည်းရော့ရော့ထည့်ပြရတာပေါ့နော်ကျိုးသားမှာအဓိကကြတာကျွန်တော်ဝတ်သားပါဝတ်သားကပဲကျွန်တော်တို့အသားကြီးပဲမဟုတ်ပဲနဲ့အသားနဲ့အစီလေးနဲ့တွဲပြီးပါတယ်ကျွန်တော်ဝတ်ပေါင်သားလို့ကျွန်တော်တို့ဝတ်ကုန်းသားလို့မှာကျွန်တော်သုံးပြရပါမယ်ဝတ်အသားကြီးပဲသုံးရင်ကျွန်တော်လုံးဝမစီးပါဘူးကျွန်တော်ဝတ်ပေါင်သားမှာပါတယ်အသားမှာပါကျွန်တော်အစီလေးပါတဲ့နေရာမှာကိုကျွန်တော်တို့ရောပြီးကျွန်တော်တို့သုံးပြရပါမယ်ပေါ့နော်ဝတ်သားမှာကျွန်တော်အစီလေးနည်းနည်းပါတဲ့နေရာမှာကျွန်တော်ပူပြီးသုံးပေးရပါမယ်ပေါ့နော်ဝတ်သားကျွန်တော်တို့80သားလောက်သုံးမယ်ဝတ်သား80လောက်သုံးမယ်ဆိုရင်ကျွန်တော်တို့စက်သားကကျွန်တော်တို့50သားပဲဖြစ်ဖြစ်ကျွန်တော်တို့30သားပဲဖြစ်ဖြစ်ကျွန်တော်ငဖရဟိုကျွန်တော်20သားလောက်ပဲဖြစ်ဖြစ်ကျွန်တော်သုံးပေးရမှာပေါ့နော်ကျူစားကြီးနဲ့နေသားပေါ်မှာအနည်းများမှမူတည်ပြီးတော့ကျွန်တော်တို့ライオンကြီးချွေတာကျွန်တော်ပြောင်းလဲပြီးတော့ไลท์လုပ်ပေးရအောင်လဲဆိုင်ဒီမှာရောင်းတဲ့ခါမှာတော့ကျွန်တော်တို့အများလောက်ရတာဆိုတော့ကျွန်တော်တို့ဟာဝတ်သားကျွန်တော်တို့တပိဒါကျွန်တော်တို့စက်သား50သားငဖဲ30သားကျွန်တော်တို့အဲ့လိုလိုက်ပြီးတော့ကျွန်တော်တို့ဆင်းပြီးတော့ကျွန်တော်တို့ဆင်းပြီးတော့ရှုံငရရတာနဲ့ရိုက်ပြီးတော့ကျွန်တော်ရေကလေးထဲမှာထည့်ထားမယ်ဘူးတန်တန်လေးရေကလေးထဲထည့်ထားပြီးမှကျွန်တော်တို့အဲ့တဲ့ဟင်းဝဲမှာလိုက်ခါကြမှာကျွန်တော်တို့ဇုံးလေးနဲ့တပိဒါယူပြီးကျွန်တော်တို့ဆင်းကျွန်တော်တို့ထုတ်ပြီးတော့တုံးပြရတာပေါ့နော်အိမ်မှာစားမယ်လို့ထုတ်စားမယ်ဆိုရင်တော့ကိုစားခြင်းတလို့ပေါ့နော်နည်းနည်းလေးကျွန်တော်ပြောင်းလဲပြီးလုပ်ပြရပါမယ်ဒီရက်ပါတယ်ဒီရက်ကိုကျွန်တော်ဒီရက်ပါတယ်ကျွန်တော်အသားငါးလေးကျွန်တော်ရှင်းပြလို့ပြီးပြီဆိုရင်ကျွန်တော်ဒီဘက်ကကျွန်တော်အချုံခံလေးတွေပေါ့နော်အဲ့စီမွေးမယုတ်ကောင်ကနားမဆလာပေါ့နော်ဒါတော့ကျွန်တော်တို့ကြက်ဦးလေးသုံးလုံးပေါ့နော်ဒါတော့ကျွန်တော်တို့စကြာအချုံမိုးစာစက်သားမိုးတို့ကော်မိုးပေါ့နော်ရင်ဆုံးကျွန်တော်လောက်တာလေးကိုချက်လိုက်ကြည့်ကြည့်ပါအိမ်မှာလောက်ထားလို့ရအောင်ပေါ့နော်ကျုပ်ထဲမှာကျုပ်ကိုကျွန်တော်တို့အပြင်အကာလေးကြည့်ယူလိုက်မယ်ပေါ့နော်ဖြေအမြင့်ကောင်းမယ就အကာထည့်သွားပြီဆိုရင်ကျွန်တော်တို့ရိုးကောင်းပေါက်မယ်ကျွန်တော်တို့ခဏမှဆလာကျွန်တော်တို့ဒီဇုံးလောက်ထည့်မယ်ပြီးရင်စီမွေးရိုက်မယ်ပြီးတော့အချုံကလေးပေါ့နော်ကျွန်တော်တို့ချုံမှုထည့်မယ်ကျွန်တော်စားထည့်မယ်စက်သားမုတ်ထည့်မယ်ဟိုပကြားထည့်မယ်ပေါ့နော်ပကြားကတော့ကျွန်တော်တို့နည်းနည်းပိုးထည့်ပြရမှာမယ်ဒီဇုံးအနေထားနဲ့ဆိုရင်ကျွန်တော်တို့ချုံကန်ပိုးရှင်းကကျွန်တော်တို့ဒါ5ဂရမ်လောက်ရှိပါတယ်ပေါ့နော်5ဂရမ်လောက်ရှိတယ်ပေါ့နော်5ဂရမ်လောက်ရှိအောင်ကပကြားဟိုမှာကျွန်တော်တို့10ဂရမ်လောက်ကျွန်တော်ထည့်ပြရမှာပေါ့နော်ချုံကန်ထည့်အနေများကတော့ကိုအသားဆင်းတဲ့ကျိုးသားလောက်တဲ့အနေထားအောင်မှအနေများအောင်မှမူတည်ပြီးတော့ပျောင်းလဲပြီးတော့ထည့်ပေးရတာပေါ့နော်ကျွန်တော်တော့ဒါကျွန်တော်
ဆင်းထားတဲ့ဟိုအနေကြောင့်မှမူတည်ပြီးတော့အချုံအောင်ကျွန်တော်လိုက်ထည့်ပေးရပါကျွန်တော်အချုံကနှဲ့အောင်မွေးမယ်အချုံကနှဲ့လိုက်ပြီဆိုကျွန်တော်ဒါကော်မုံပေါ့နော်ကျွန်တော်ဝိုင်းကြီးကျိုးသားတွေမှာရိုက်တဲ့ခါမှာသုံးတဲ့ကော်မုံပေါ့နော်မွေးကော်မုံပေါ့နော်မွေးတစ်သိန်းနဲ့ကော်မုံကော်မုံကိုကျွန်တော်တို့100 gram လောက်ထည့်မယ်ဒီတစ်စုံမှာကျွန်တော်တို့50 gram ကျော်ကျော်လောက်ရှိရပြကျွန်တော်နှစ်စုံဆို100 gram လောက်ပေါ့လိုက်နေနေရအောင်မရအောင်လက်နေပဲနေကျိုးသားရိုက်တဲ့ခါမှာကျွန်တော်တို့ပုံမှန်အသားရိုက်တာနဲ့မတူပဲလုံးဝကျွန်တော်တို့စီးပိုင်နေရမှာပေါ့နော်ကျိုးသားရိုက်တဲ့ခါမှာကျွန်တော်တို့နနာလေးနဲ့ကျွန်တော်ကြာကြလေးပေါ့နော်စီးပိုင်အောင်စီးပိုင်အောင်ကျွန်တော်တို့ရိုက်ပြရအောင်ကျွန်တော်ကျိုးသားရိုက်တဲ့ခါမှာဒီနေသားလေးပေါ့နော်ကျွန်တော်တို့လောကစီးပိုင်အောင်ပေါ့နော်အဲဒီနေ့ဟာလည်းရရင်ကျေးဇူးတော်ကျွန်တော်တို့ရရပြီပေါ့နော်အင်ဂျီကြီးပေါ့နော်ဟိုဒါမျိုးရပြီသွားရခါဆိုရင်ကျွန်တော်တို့ဘူးတနန်လေးနဲ့ကျွန်တော်ဇွန်းချောင်းတက်ထည့်ပြီးကျွန်တော်ရေခဲတရားမှာထည့်သိမ်းပေးရပါမယ်ကျွန်တော်ကျေးဇူးတပွဲလာမယ်ဆိုဒါကျွန်တော်တို့တပွဲကိုကျွန်တော်တို့ဟို၅လုံး၆လုံး၇လုံး၈လုံးပေါ့နော်တပွဲစာပူရှင်းယူပြီးကျွန်တော်ဇွန်းလေးနဲ့ဒါလေးခတ်ပြီးတော့လုံးလေးလုံးရင်တော့မယ်ကျွန်တော်အရှိလေးချီချီလေးကျွန်တော်လုပ်ရင်တော့ဘယ်လိုပြီးကျွန်တော်ထည့်ပေးရပါမယ်ခေါ့နော်အလုံးပဲပြီးဆုံးသွားပါပြီကျွန်တော်ရဲ့ကြည်ဥသားရိုက်နေလေးပေါ့နော်ဒီထဲမှာကျွန်တော်တို့ကြည်ဥသားမှာဘာပဲပါမလဲဆိုကျွန်တော်တို့ဝတ်သားရယ်ကြက်သားရယ်ငဖေးရယ်ကျွန်တော်တို့ကျုပ်သုံးလုံးရယ်ပေါ့နော်ကျုပ်သုံးလုံးရယ်ကျွန်တော်စီမွေးအနမ်းမဆလာမြို့ကောင်းကျွန်တော်တို့တခြားချုံမှု
ကျွန်တော်တို့ကျိုးရိုက်တဲ့ခါမှာကျွန်တော်စီအောင်လို့ကော်မုန်းတုံးပြရဖြစ်ပါတယ်ကော်မုန်းမှာ အိမ်မှာလှုပ်ဆောင်မယ်တပည့်သားလှုပ်ဆောင်မယ်ဆိုရင်ကျွန်တော်နည်းနည်းလေးတုံးပြရမယ်ကျွန်တော်ဝတ်တန်းနဲ့ဆက်သားတုံးမယ်ဆိုချက်သားအတိဆက်သားလောက်နဲ့ငဖင်၅ချက်သားလောက်နဲ့ကျုပ်တလုံးလောက်နဲ့ဆိုကျွန်တော်ရပါပြီ အလုံးမယ်ဒီမှာတခါရဲ့ကျွန်တော်ကျိုးသားလေးကိုကျွန်တော်ပြုတ်ပြီးတော့ကျွန်တော်စားပြပေးပါမယ် အားလုံးအခုကျေးဇူးတင်ပါတယ်ဒါကျွန်တော်ရဲ့ကြေဦးသားလုံနေလေးပါအားလုံးကျွန်တော်အရင်စားတော့ကောင်းတယ်ဗောနော်အရင်သာရှိတာဗောအားလုံးကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုကြိုက်နေတဲ့တဲ့ဆိုရင် like ရန်ကျွန်တော်ကျေးဦးစီချက်ကျေးဦးချန်နယ်လေးကိုကျွန်တော်တင်ပြပေးပါဦးမယ်ဒါတော့ကျွန်တော်ကျေးဦးစီချက်ထဲမှာပါကျွန်တော်ကျေးဦးစီချက်ကျေးဦးထဲမှာပါကျေးဝိုင်းကွေးကျေးဦးအသားလုံနေလေးပေါ့နော်ဝိုင်းကွေးကျေးဦးအသားလုံနေလေးပါ အဲ့ဒါကျွန်တော်ဒီမှာကျွန်တော်ချက်ကျေးဦးစီချက်လုံနေလေးကျွန်တော်တင်ပြပေးပါမယ်လုံးပြပေးခြင်းမှာကျွန်တော်ပေါင်းစည်းရရင်ချင်းကြရမယ်ဒါတော့ကျွန်တော်ကြာကြာလမ်းကွဲစားဒါမုံကြီးဆေး ဒါတော့ကျွန်တော်ဝတ်သားပေါ့နော်ဝတ်သားနဲ့မစားချင်ဘူးကျွန်တော်နဲ့သုံးမယ်ဆိုသုံးလို့ရပါတယ်ဒါတော့ပယ်ပြားလေးတွေဒါငုံငဖယ်ဒါတော့ငုံငဖယ်လေးတွေပေါ့ဒါငုံငဖယ်ပယ်ပြားဒါတော့ဝတ်သားဒါကျွန်တော်တို့ကျိုးလေးမှာသုံးတဲ့ကျွန်တော်ဒါကျိုးသားပေါ့နော်ဝိုင်းကြီးကျိုးမှာကျွန်တော်ပါတယ်ကျွန်တော်ကျိုးသားလေးပေါ့နော်ကျိုးသားအလုံးလေးပေါ့ကျိုးသားပေါ့နော်ဒါတော့ကျွန်တော်နောက်ဆုံး
ကျွန်တော်ချက်ပြုတ်ရေပေါ့နော်ချက်ပြုတ်ရေကျွန်တော်ဒီဇွန်ကွက်နဲ့ကျွန်တော်၄ဇွန်ကန်ချက်ရတာပါကျွန်တော်ကျွန်တော်ချက်ပြုတ်ထဲမှာစက်သားမှုထဲမှာဈာထဲမှာစားထဲမှာတော့ကျိုးမိုးရတယ်ကျိုးစီချက်ဆိုတဲ့အတွက်ဒီကောင်းတော့အချုံငန်းကိုကျွန်တော်အများကြီးကြည့်ကြပြီးဆက်ကြံလို့ပေါ့အကျိုးပြုတ်ရေးပွက်လာပြီဆိုရင်ကျွန်တော်တို့အသားထဲမယ်အသားကြီးထဲမယ်ကျွန်တော်ဒီကလက်တရားကြီးဘုန်းငဘေးထဲမယ်ဒီမယ်ကျိုးအသားထဲမယ
ကျွန်တော်ထည့်တဲ့အသားတွေကျွန်တော်တို့ချက်လောက်ပြီဆိုရင်ကျွန်တော်ကြာလန်ထည့်မယ家人呢？这种打的，家里这里家里，他说嘛，这种没人生意吃的。然后这种，直接那个呗，这种打的，这种第一个的，家人呢？这种有，有来点的好点吧呗。然后这种酱油，然后这种直接酱油没放哈。然后这种些，那些咱们店直接酱油没啥。ကျွန်တော်စီကျက်လုပ်တာလည်းစက်ကြည့်ကြည့်ပါဒါတော့ကျွန်တော်တို့စက်တုံးဖြူစက်လာတဲ့စီကျက်ပေါ်တော့ကျွန်တော်တို့ဒီကောင်းတော့ထည့်လိုက်မယ်ဒီကကျွန်တော်တို့စက်တုံးအဖြူကျော်စိတ်ထားတာလေးတွေထည့်မယ်ခင်ကြီးစီထည့်မယ်ဒီဒီကတော့ယောက်ျားလေးလည်းယောက်ျားလေးလည်းချုံမှုထဲမှာလောသားသုံးတဲ့ဇုံးပဲတော့ဒီစသားမှုပပလေးထဲမှာဒီရင်တကြားဇုံးဝထဲမှာဒီဒါတော့ကျွန်တော်တို့သင်္ကြရာကြီးအနောက်ကြီးပေါ့နော်သင်္ကြရာကြီးအနောက်နည်းနည်းလေးကလာတော့နည်းနည်းလေးထဲမှာအဲ့ကျွန်တော်တင်းကြပြရဲ့အခြေပေါ်တော့ဆင်းမယ်ခိုင်ကုန်းဆောင်ထိုင်ပြရဲ့ကျွန်တော်ရောသမောက်မှုတယ်မှုတယ်သမောက်မှုပါရဲ့ကျွန်တော်တို့ဒီမှာခဏပြုတ်ထားတဲ့အသီးရည်အသားရည်ကြာတယ်မျိုးကျွန်တော်တို့ဆင်းနေတယ်ဒီကျက်စာရေကျွန်တော်တို့ခြုံငန်းနေနေထားတဲ့ဟာကိုကျွန်တော်တို့ဒီကျွန်တော်တို့ခြေဥအသားရည်နဲ့ကြာတယ်နဲ့ခြုံငန်းတမောင်းပြန်နှစ်အောင်ကျွန်တော်နေလိုက်တာပေါ့နော်အဲကျွန်တော်ခြေဥစီကျက်ဖြစ်သွားပါပြီခြေဥစီကျက်ခြေဥစီကျက်တုံးတဲ့ကြာတယ်ကျွန်တော်တို့တတဘူးကြာတယ်ကိုကောင်းပါတယ်အဆင်ပြေပါတယ်တတဘူးကြာတယ်ကျွန်တော်ခြေဥချက်ခြေဥပဲချက်ချက်ခြေဥစီကျက်ပဲချက်ချက်တတဘူးဒီစိမ့်ကြတာကြာတယ်ကကျွန်တော်အကောင်းဆုံးပါဒီမှာကျွန်တော်တို့ကြာတန်းဝယ်ရတာအစီအမျိုးသုံးရတာအစီအမျိုးရှိရကြာတန်းပြတော့ကြာတန်းနဲ့တိတ်တော့တိတ်တော့မကောင်းဘူးနော်ဘာလို့ကျွန်တော်လဲကြိုးစီချက်နေပြီးသွားပြီဆိုတော့ဆက်လို့ရပြီနော်ဒီကျွန်တော်တို့ဒီမှာစက်တုံးမေးလေးပပကြီးကလာဘွားထူလိုက်မယ်ဒီစက်တုံးအမီကျော်လေးထူပေးမယ်ကျိုးစီကျက်လေးပေါ့ကျွန်တော်ကကျိုးစီကျက်လုံးလေးပေါ့အားလုံးကတော့ပြည့်ထားတဲ့ကျုံထည့်ပြည့်ထားတဲ့အကြီးလေးတောက်ဖို့အတွက်ပေါ့နော်ကစတမာမာတဲ့အခါကျိုးတောက်လို့ရအောင်ပေါ့ကျိုးစီကျက်အရင်ထည့်ပြရပါအလုံးကျေးဇူးတင်ပါတယ်ကျွန်တော်ကကျိုးစီကျက်လုံးလေးပါဒီဗီဒီယိုလေးကိုကြည့်ရတဲ့အတွက်လည်းချိန်လို့ပါပေးပါအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်